အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမှာတော့ဘွယ်တွေလက်တွေမျက်စိရင်မှန်းကာရာတော်ပဲဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့မိတ်ဆွေတို့လည်းကျွန်တော်မျှဝေတင်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်မိတ်ဆွေတို့ညီကောင်မောင်နှမတွေခေါင်းနဲ့သားသမီးတွေအသွုံးလုံးရင်အသုံးချလို့ရအောင်ကျွန်တော်ပြန်လည်မျှဝေတင်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်မိတ်ဆွေတို့နော်မျက်စိစုံတဲ့မိတ်ဆွေတွေမျက်စိနာတဲ့မိတ်ဆွေတွေမျက်စိရဲတဲ့မိတ်ဆွေတွေဖုန်းနဲ့အသုံးများပြီးမျက်စိညောင်းကြိုက်တဲ့မိတ်ဆွေတွေဟမ်ทีมมีคายมีเนี่ยเมษวยเนี่ยမျက်စိနဲ့ပတ်သက်ပြီးယောဂဝန္ဒနာတစ်ခုရှိလာလို့ရှင်ဒီမျက်စိရင်မှန်းဂါရတော်လေးကိုမှန်ပြီးတော့မျက်စင်ခတ်လိုက်ရမှာပဲခင်ဗျာအလွယ်ကူလေးတက်တာပျောက်ကင်းသွားစေတဲ့တကယ်ကိုအစွမ်းထက်တဲ့ပွဲတွေ့လက်တွေ့မျက်စိရင်မှန်းဂါရတော်ပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကိုယ်တိုင်လည်းစမ်းသပ်ပြီးတော့ကျွန်တော်ကိုယ်နဲ့မျက်စင်ပြန်ခတ်တဲ့အဆင်ပြေတယ်ကျွန်တော်တွိုင်းလိုင်းအဲ့မျက်စိရေမျက်စိခတ်ဖို့အတွက်ကျွန်တော်မှန်းထားတဲ့ရေဘူးလေးကိုကျွန်တော်ဆောင်းသွားတယ်လမ်းမှာတွေ့တဲ့မိတ်ဆွေတွေကိုကျွန်တော်ပေးတယ်ကျွန်တော်မိတ်ဆွေညီကောင်မနာမျိုးတွေပေးတယ်သူတို့ကအဆင်ပြေတယ်စွန့်တယ်တတပြောက်ကင်းတယ်ဆိုတဲ့အတွက်ကြောင့်မို့ကျွန်တော်မိတ်ဆွေများအတွက်ကျွန်တော်ပြန်လည်မျှဝေတင်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ရေတန့်ဘူးတတန့်ဘူးတဘူးဘူးယူပါမယ်ယူပြီးလို့ရှိရင်ကျွန်တော်တို့တွေအိမ်နေမှာပရိယေရှိရင်လည်းအဆင်ပြေပါတယ်အဲ့ပရိယေကိုထည့်မယ်ပရိယေမရှိရင်လည်းရပါတယ်ကျွန်တော်တို့ရေတန့်ဘူးရေတန့်တန့်လေးရေတန့်တန့်လေးပေါ့နော်ရေတန့်တန့်လေးအဲ့ဘူးတဲ့ကိုထည့်မယ်ဒါမှမဟုတ်ဒါမို့ရေတန့်မှုနဲ့လုပ်လဲရပါတယ်။ဟုတ်ကဲ့အဲ့ဒီရေတန့်မှုတခုကိုင်နာမယ်။ကိုင်ပြီးကျွန်တော်ဒီကာရာတော်ကို38ခေါက်ယွမ်းမှမှာဖြစ်ပါတယ်။အဲ့ဒီရေတန့်မှုကိုပါဇက်နဲ့တိပြီးရောကျွန်တော်တို့မှန်းမှာဖြစ်ပါတယ်။ဒါမှကျွန်တော်တို့အတန်လိုင်းနေရအဲ့ဒီရေတန့်မှုတွေကိုရောက်သွားမှာပါ။ပထမအဦးဆုံးတော့ကျွန်တော်တို့ဖျားရှိကုန်၅ဘတ်တိလန်ခံယူမယ်။ကျွန်တော်တို့ဒီကာရာကိုရွတ်တယ်မယ်ဆိုလို့ရှိရင်ကျွန်တော်အသားကြီး၅စီးတော့စားလို့မရပါဘူးနော်။ကျွန်တော်အတန်လိုင်းနေရကျွန်တော်တို့အတန်လိုင်းနေနဲ့အဲ့ဒီရေတဲ့ကိုမှန်းထဲမှာဆိုတဲ့အတွက်ကြောင့်မို့အမေသားတွေဝက်သားတွေတော့စားလို့မရပါဘူးเนาะဒါပေမဲ့အဲ့ဒါရွတ်ပြီးတော့စားလို့ရပါတယ်အဲ့ဒါမရွတ်ခင်တော့စားလို့မရပါဘူးเนาะဟုတ်ကဲ့ရွတ်မယ်ကာရာတော်ကတော့အုံသက္ခုတိလံမရဏံတောဟအုံသက္ခုတိလံမရဏံတောဟအုံသက္ခုတိလံမရဏံတောဟဆိုပြီးတော့ကျွန်တော်38ခေါက်ရွတ်မှာဖြစ်ပါတယ်ဟုတ်ကဲ့38ခေါက်ယူပြီးလို့ရှိရင်တော့အဲ့ဒီကရေကိုနှဲငယ်ယူပြီးကျွန်တော်တို့တွေမျက်စိနာတာတွေမျက်စိစုံတာတွေမျက်စိရားရင်တာတွေညောင်းကြိုက်တာတွေမျက်ရည်ပူထလာတွေညောမျက်စိနီးရဲနေရတယ်စသဖြင့်ပေါ်ပြမျက်စိနဲ့ပတ်သက်တဲ့ဝေဒနာတွေကိုတတပြောက်ကင်းစေပါတယ်ကျွန်တော်တို့တွေ3ဆက်ပေါ့နော်တစ်ဖက်ကို3ဆက်ဒီခတ်လိုက်ပါခတ်ပြီးတော့အဲ့ဒီရေနဲ့မျက်နှာပါတိတ်ချလိုက်ပါဒါဆိုကျွန်တော်မျက်စိတွေကကြည်လင်ဝင်းပသွားစေတယ်အရင်အထက်ပို့ပြီးအားကောင်းလာစေတယ်တကယ်ကိုအစွမ်းထက်တဲ့မျက်စိရင်မှန်းကာရာတော်ပဲဖြစ်ပါတယ်ခင်ဗျာမနက်တစ်ချိန်နေ့လယ်တစ်ချိန်ညနေတစ်ချိန်ခတ်လို့ရပါတယ်ဒီညမှာဟိုတစ်ခါခတ်တိုင်းခတ်တိုင်းတစ်ခါ38ခေါက်ယူမှာဖြစ်ပါတယ်မျက်စိမျက်စင်းကိုတစ်ခါခတ်တော့မယ်ဆိုရင်တစ်ခါ38ခေါက်ယူမယ်တစ်ခါခတ်တိုင်းခတ်တိုင်းတစ်ခါ38ခေါက်ယူမှာဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေတွေကိုယ့်ရဲ့ဘဝဆရာသမားမိပါတယ်ဒီကောင်မောင်တို့တွေထဲမှာမျက်စိဝန်းနာရှိလို့ရှိရင်အဲ့ဒီနေ့တိုင်းပေါ့နော်မှန်ပြီးတော့ပေးလို့ရပါတယ်အမျိုးသားဖြစ်ဖြစ်အမျိုးသမီးဖြစ်ဖြစ်ဘယ်သူပဲရွရွအစွမ်းထက်ပါတယ်လေးလေးနက်နက်နဲ့အတန်ပြင်းလေးရွပါခင်ဗျာအုံသက္ခုတိလံမရဏံတောဟအုံသက္ခုတိလံမရဏံတောဟအုံသက္ခုတိလံမရဏံတောဟဆိုပြီးတော့ကျွန်တော်တို့တွေပြင်းလေးလေးနက်နက်နော်ရွပြပြန်မှာဖြစ်ပါတယ်ကိုယ့်ရဲ့အတန်လိုင်းနေရတဲ့အဲ့ဒီရေတန့်ဘူးတွေကိုထည့်ပစ်လိုက်တဲ့သဘောပါပဲခင်ဗျာကျွန်တော်ရွတ်နေစဉ်တွင်တော့ဗုဒ္ဓမြတ်စွာဘုရားရှင်ရောင်ကြီးတော်တွေကိုညတော်မျက်လုံးနဲ့မှမြင်အောင်မြို့ထောက်ကတော့ရွတ်မှဖြစ်ပါတယ်ရေတန့်ဘူးတော့ပါဇက်နာတေးရွတ်ပါဟုတ်ကဲ့ကြည်ရှုနာစဉ်ပေးတဲ့အတွက်အားလုံးအထူးကျေးဇူးတင်ပါတယ်မိတ်ဆွေအားလုံးလည်းမျက်စိနဲ့ပတ်သက်တဲ့ဝန္ဒနာတွေတသက်ပြောင်းကင်းကြပါစေခင်ဗျာကျွန်တော်ဗီဒီယိုလေးကိုအဆင်ပြေတဲ့ကြိုက်နေတဲ့ဆိုရင်လည်း like and subscribe လေးလုပ်ပေးခဲ့ဖို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာမိတ်ဆွေအားလုံးပဲဘေးရန်ကင်းကွာစိတ်ချမ်းသာကြပါစေခင်ဗျာ